အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါကျွန်တော်တို့ England Premier League ကတော့ဒါ2021-22ရာသီအဆုံးသတ်သွားပြီ။ဆို2021-22ရာသီအဆုံးသတ်သွားတဲ့အချိန်မှာကျွန်တော် Premier League ကကမ္ဘာအကောင်းဆုံး League ကမ္ဘာဆွဲဆောင်မှုအရှိဆုံး League အကျိတ်နဲ့အရှိဆုံး League လို့ပြောရပါမယ်။တကယ်တမ်းကျတော့ Guardiola ရဲ့ Manchester City ကပဲနောက်ဆုံး5နှစ်အတွင်းမှာ League ချိန်ပူဆွဲသွားတယ်ပြန်ကြည့်ရင် Man City က2012ကစလို့ပေါ့2012ကနေ2022ခုနှစ်အထိ10နှစ်တာကာလအတွင်းမှာ City ကအမှတ်ပေးချန်ပီယံကို6ကြိမ်ရတယ် City က6ကြိမ် Liverpool က1ကြိမ် Chelsea က1ကြိမ် Leicester က1ကြိမ် Manchester United က1ကြိမ်ဒီနောက်ဆုံး10ခုနှစ်အတွင်းမှာ City 10ကြိမ်မှာ6ကြိမ်ရပြီးချန်တဲ့အသင်းတွေ1ကြိမ်စီပဲရတာကိုကြည့်ချင်းအားဖြင့်Manchester City နဲ့ Pep Guardiola ရဲ့အသင်းဟာ Premier League ပြိုင်ပွဲမှာဆိုရင်တကောင်တည်းပြည့်တဲ့မြင်ဖြစ်သွားပြီလားလို့တော့မှမေးရမယ်မေးခွန်းမျိုးဖြစ်လာပြီ Liverpool က right all the way Manchester City ကို push လုပ်တယ်သူတို့ဒီနှစ်ရာသီမှာ92ရာတယ် City က93ရာတယ်တခါပြီးခဲ့တဲ့တစ်နှစ်ကျော်တုန်းက City ကရမှတ်အားဖြင့်98မှတ်ရပြီးတော့ Liverpool က99ရာပြီးခဲ့နှစ်ကတော့ဒါ City ရော Liverpool ရော struggle ဖြစ်ပေမဲ့ City ကခါတိုင်းလို90မကျော်ဘူးဒါပေမဲ့ City ကပြီးခဲ့တဲ့အရင် 2017-18 တုန်းကလည်းရမှတ်တရာရခဲ့တယ်ဆိုတော့ Manchester City နဲ့ Pep Guardiola အပေါ်မေးခွန်းထုတ်ရမှာကတကယ်ရော City က Premier League ပြိုင်ပွဲကိုတကောင်တည်းပြည့်တဲ့မြင်အဖြစ်ဖြတ်သွားပြီလားဆိုတဲ့မေးခွန်းပဲအမှန်တရားကိုကျွန်တော်လက်ခံရမယ်ဘာလို့ဆိုစီတီကတကယ်ဖြစ်လာပြီပရီးမီးယားလိတိတ်ပြီးတော့ဖြံမြင့်အရန်ဖြစ်တယ်ပြိုင်ပွဲပိုအကျိတ်နဲ့ရှိတယ်ပိုစိတ်ဝင်စားပါတယ်ပျော်ပျော်နောက်ဆုံး10နှစ်အတွင်းပရီးမီးယားလိအမှတ်ပေးချန်ပီယံဆုမှာ6ကြိမ်ရပြီးတော့ကျန်တဲ့အသင်း၄သင်းက၄ကြိမ်ရတဲ့အဟာကစီတီကိုတော်တော်ကိုစီတီကရှိတ်မန်ဆော့လက်ထက်မှာရောဘတ်တိုမန်ချီနီနဲ့တစ်ကြိမ်မန်ဝဲဖယ်လဂရီနဲ့တစ်ကြိမ်ဖက်ဂွာဒီယိုလာနဲ့၄ကြိမ်ဂွာဒီယိုလာနဲ့က18-18-19-20-21-22-22၄ကြိမ်ပေါ့ကြားထဲမှာသူတနည်းမရောဒါကိုကြည့်ကြပြီဂွာဒီယိုလာနဲ့မန်ချက်စတာစီတီဟာပရီးမီးယားလိဂ်ကို totally စပြီးတော့ dominate လုပ်လာပြီဆိုတော့ကျွန်တော်တို့ဥရောပဘောလုံးပကမှာစကော့တလန်မှာဆဲလ်တစ်ကအရန်ဘူဆွဲတယ်ဂျူဗန်တက်စ်ကတော့အခုနောက်ဆုံးနှစ်နှစ်ဘူမဆွဲပေမဲ့စီးရီးရဲ့အမပေးချန်ပီယံကြီးလိုက်ရင်ဂျူဗန်တက်စ်က most of the time မှာဘူဆွဲတယ်ဘွန်ဒစ်စလီဂါမှာဘိုင်ယန်မြူးချစ်ကြီးပဲဘူဆွဲတယ်ပြင်သစ်လီမှာ French League မှာပဲရစ်စိန့်ဂျာမင်ကြီးပဲဘူဆွဲတဲ့အချိန်မှာပရီးမီးယားလိဂ်ကလည်း defeat ကလို့ဖြစ်လာတယ်ဆိုတော့ပရီးမီးယားလိဂ်ကလပ်တွေအတင်းနဲ့ Manchester City ဘူဆွဲတာကိုတားရတော့မတားနိုင်ရင်တော့ City ဟာဒီတက်ပူ dominate ပြီးဖြစ်ဖြစ်ဒီနေရာမှာ Manchester City ဒီလိုအောင်မြင်မှုရဲ့အဓိကခရာကျတာက Pep Guardiola ပဲ။ရှိတ်မန်ဆော့လက်ထက်မှာ Manuel Pellegrini ရော Roberto Mancini တို့အောင်မြင်ခဲ့ပေမဲ့ City ရဲ့လက်ရှိ Guardiola အသင်းလောက်ပြိုင်ဘက်တွေကိုစိုးမိုးပြီး Champion ဖြစ်တာမတွေ့ရဘူး။ဒီချက်ကဒါ Guardiola ကိုအများကြီး credit ပေးရမယ်။ Guardiola ဆိုတဲ့ထိတ်တန့်နည်းပြတစ်ယောက်ဟာ Manchester City ကိုကင်တွေ့ရမှာပွဲပေါင်း352ပွဲကင်တဲ့ခါမှာ256ပွဲနိုင်45ပွဲတင်51ပွဲရှုံး win ratio က 82.3% ဒါဟာအရင်နီးပြတွေမလုံနိုင်တဲ့စွမ်းဆောင်ရည်မျိုးလုတ်ထားတယ်82.3%ရာခိုင်နှုန်းဆိုတဲ့ကိန်းဂဏန်ဟာ Manchester City အတွက်တကယ်ကိုကောင်းတဲ့ကိန်းဂဏန်ပဲအခုဆိုရင် City က Division Champion ကိုချစ်ချင်ရတယ်1930ခုမှတစ်ချိန်68မှတစ်ချိန်ရပြီးတော့မှအခုဇက်တိုက်2017-18ပြီးတော့မှ14သူတို့ဇက်တိုက်အနေနဲ့သူတို့တောက်လျှောက်ပိုဆွဲတာ18-19ပြီးတော့မှ21-22တင်မှာဇက်တိုက်ပိုဆွဲတယ်ဆိုတော့ Guardiola ကအရန်ကိုတော်တဲ့နီးပြတယောက်အနေနဲ့ Manchester City ကလူတွေကပြောမှာပေါ့ဖတ် Guardiola ပတ်စံတွေအများကြီးသုံးပထမပတ်စံတွေအများကြီးသုံးရင်လေတကယ်တော့ဆိုရင် Premier League မှာ Liverpool ပိုကောင်းရင်ဖြစ်ဖြစ် Chelsea ပိုကောင်းရင်ဖြစ်ဖြစ်သူတို့ပိုဆွဲကြမှာလေဟုတ်တယ် City အနေနဲ့ Premier League ကလွယ်ပြီးစခြားပြိုင်ပွဲတွေမှာသူတို့ struggle ဖြစ်ပေမဲ့ Guardiola ကိုပြောလို့မရတာက Guardiola ဟာအမှတ်ပေးဖလား၄ချိန် EFL က၄ချိန်ရပြီးတော့မှ FA က1ချိန်ရဒီကဖလားကြီးပဲသူယူထားတာနော်၉ချိန် Community တိုင်းနေပိုင်းတယ်ဆိုသူကအနည်းဆုံးသူက10ခုကျော်ရပြီးသွားပြီဒါဟာ Guardiola အတွက်တကယ်ကိုစွမ်းဆောင်ရည်ကောင်းပဲ Guardiola ရဲ့သမိုင်းတစ်လျှောက်မှာခုစီးစင်းနေတဲ့သူကင်တွယ်ကွင်းရတဲ့အသင်းတွေအားလုံးမှာသူတီးပြပွားအခုရောက်တာသူစုစုပေါင်းမှာ73နှစ်ပဲရှိသေးတယ်ဒီ73နှစ်အတွင်းမှာဖတ် Guardiola ရဲ့ကမပေးချန်ပီယံ10ချိန်ရတယ် Manchester City နဲ့4ချိန်ရတယ် Bayern Munich နဲ့3ချိန်ရတယ် Barcelona နဲ့3ချိန်ရတယ်10ချိန်ရတယ် Barcelona နဲ့တစ်ချိန်ဘူးမဆွဲဘူးMan City နဲ့2ချိန်ပူမဆွဲဘူးဆိုတော့ Man City ကိုသူအခုစုပေါင်းရောက်တဲ့6နှစ်အတွင်းမှာ4ချိန်ပူဆွဲတယ် Barcelona နဲ့4နှစ်မှာ3ချိန်ပူဆွဲပြီးတော့ Bayern နဲ့3နှစ်မှာ3ချိန်ပူဆွဲထားတယ်ဆိုတော့လက်ရှိ City ကလာမယ့်ရာသီမှာလည်း Haaland ကိုခေါ်ထားဖြစ်တဲ့ချိန်မှာအခြားသောကစားသမားတွေရှိတယ်အခုလက်ရှိ City ကိုကြည့်ပြ City ရဲ့အားသာချက်ဥပမာ Guardiola ရဲ့ Magical လူစားလမ်းမှုအခိုက်အခုံကဝင်လာတဲ့အခါမှာ
อารมณ์ different ผิดตัวเลยคนดูไงตัวกูนักกูหากวาดิโอไลตัวกูงามเนี่ยตัวเองตัวกูตัวมีเปียลานายเอาสวนสาวทารุพักวาดิโอไลตัวนักเทสต์เตมันคู่กูพิลูกเคเร่ส่วนและชิ้นที่ท้าวจีบยาคุณเลบาบุกัดยาดีบัตมะกวาดพี่เกเรนท้าวสักคนสักชิ้นสักชิ้นสักคู่ลงกัดมะกวาดเอาตัวบุษเรนเนกากูสักกูมายาบิโรซีดีกูตัวสักชิ้นมาพิเคแต่เมื่อและชิ้นที่ท้าวยาจีเรขามาเลบาบุนี่เนลามะยาดีมามาซีดีกูลงว่าสต็อปลงยาลามะยาดีมามาสต็อปมาลงไหนเบสซีดีแชมเปี้ยนพิจารณ์เนาะพรีเมียร์ลีกแล้วที่อารอฮันซับซีดีกาพรีเมียร์ลีเอฟซาเอเลฟังกูเซนเอาไป greatest ever กลับพิจตั้งมาลุยามแต่ปีด้วยพลาเปียงบวยพิเดดูมัสเชียงบวยตีมาสูจิอากูเลชินิทายาโรกวาดิโอลาเด็กอุตาซิบูยาไม่ใช่เดจาร์มาดูว่าฮาลังกูว่าคอลัยเดตัวนามียาดีมาพักกวาดิโอลาในแมนเชสเตอร์ซิตี้ตัวที่จะปูกาวบุเบชิโรเลชินิทายาซิตี้ก็สตรอกเกอร์พิเดคันเซไบอาเนมูริชิบิเมเตจาร์โรนุยาดีมาดูคันเซไบอพยาวเลริจาร์มาที่จะปูกาวนามะตัวเมสโรลิบาบูนีเนียโยแมนเชสเตอร์ซิตี้กูตานายบ้าอุลาManchester United တို့ Tottenham Hotspur Arsenal Chelsea နဲ့အခြားအသင်းတွေကရော City ဘိုးဆွဲမဲ့လမ်းကြောင်းကိုတာစီပေးနိုင်ပါမလား City ကတကယ်ပဲနောက်ဆုံး9နှစ်အတွင်းမှာ၄ချိန်ဘိုးဆွဲခဲ့တယ်နောက်ဆုံး10နှစ်အတွင်းမှာ6ချိန်ဘိုးဆွဲတာကိုကြီးချင်းအဖြစ် Premier League ပြိုင်ပွဲကြီးကိုတကောင်နဲ့ပြည့်တဲ့မြင်းအဖြစ်အသွင်ပြောင်းဆောင်ရွက်နေပြီလို့ရောထင်လားပြည်သက်တွေဘယ်လိုမြင်လဲ Guardiola နဲ့ Manchester City ကိုအဓိက pressure ပေးနေတာက Jurgen Klopp နဲ့ Liverpool ဖြစ်ပေမဲ့ Liverpool ကစားသမားတွေအသက်အရွယ်ကအခုကြောက်လာရပြီ Salah ဆိုရင်လည်း30လည်းရောက်ပြီ Mane လည်း30ရောက်ပြီ Firmino လည်း30ရောက်ပြီ Henderson ဆို30ချွတ်အကုန်လုံးကအသက်ကြီးလာပြီအကောင်းဆုံးဆိုတဲ့ကစားသမားတွေအချိန်ကြာအသက်ကြီးလာတဲ့ခါမှာ Manchester City ကဝေ3နိုင်နဲ့သူ့ကစားသမားတွေကအခု young generation နဲ့တဖြည်းဖြည်းပြန်ပြောင်းလာတဲ့ခါမှာအပြောင်းလဲပေါ့ Soပက်ဂွာဒီယိုလာနဲ့မန်ချက်စတာစီးတီးဟာတကယ်ပဲပရီးမီးယားလိပြိုင်ပွဲကြီးကိုစိတ်ဝင်စားမှုမရှိအောင်လုပ်တဲ့တကောင်နဲ့ပြည်တဲ့အသင်းဖြစ်သွားပြီလားနောက်ဆုံး10နှစ်မှာ6ချိန်ချန်ပီယံဖြစ်တယ်နောက်ဆုံး9နှစ်တည်းမှာ4ချိန်ချန်ပီယံဖြစ်တယ်ဒါအပြင်ပြိုင်ပွဲတိုင်းမှာကောင်းကောင်းဆွမ်းဆောင်နိုင်တဲ့သူကိုယ်တိုင်ကအမှတ်ပေးဖလား13ချိန်ပြန်ကွေးရတာမှာ10ချိန်တိယူထားပြီးတဲ့ဂွာဒီယိုလာလိုနီးပြမျိုးဘသူတားစီအောင်လဲအဓိကပြတပွဲချင်းပြန်ရတဲ့တပွဲတို့ပြိုင်ပွဲတွေမှာသာ City ကိုသူတို့တယောက်ယောက်ကဆွတ်ဆောင်နိုင်ပေမဲ့မာရသွန်ပြန်ရတဲ့ပြိုင်ပွဲရှည်ရောက်လေ City ရဲ့အတွေ့အကြုံများတဲ့နီးပြနဲ့ City ရဲ့အတွေ့အကြုံများတဲ့ကစားမအင်အားအပြင်တောင့်တင်းတဲ့လူစင်းတွေကလည်း Manchester City အတွက်အရေးပါခဲ့တယ်ကချမာနဲ့ဆိုင်တယ်ဆိုတော့တစ်ခါကျရင်ကုစားမတွေဒဏ်ရာရနေတာကလည်းအဓိကဖြစ်နေဥပမာ Chelsea ဆိုရင်ကြည့်ဒီရဒီမှာအရန်ကောက်ရင်းနဲ့ဒဏ်ရာပြဿနာရသွားတာပေါ့ဆိုတော့မေကွန်းကပါလေဆိုတော့ Manchester City ကိုဘယ်သူတားဆီးမလဲ England Premier League မှာ England Premier League မှာလက်ရှိ10နှစ်အတွင်းမှာ6ချိန်ရတယ်နောက်ဆုံး9နှစ်အတွင်းမှာ4ချိန်ရတယ် Manchester City ကရောတကောင်နဲ့ပြီးတဲ့ညီဖြစ်သွားပြီလား Premier League မှာနော် Premier League ပြိုင်ပွဲကြီးလို့အကျိတ်နဲ့ရှိပါတယ်ဆိုပြိုင်ပွဲကြီးမှာ Pep Guardiola ကြောင့် Manchester City ဟာလုံးဝကိုအငင်းပွားပွဲရရှိအကောင်းဆုံးအသင်းဖြစ်ရာကနေတကောင်နဲ့ပြေးပြီးတော့ပြင်းစရာကောင်းတဲ့ League အတွင်ကို Guardiola နဲ့ Man City စပြီးတော့ပြုလုပ်နေပြီလားပြည့်တက်ဒီကိုရဲ့မြင်လေးကိုကိုမမောင်ပြမချစ်ပြကြပါလို့ကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမြည်